အားနည်းချက်ကိုလက်နက်အဖြစ်ပြောင်းလဲနိုင်ခဲ့တဲ့ Liverpool အသင်းရဲ့နိုင်ပွဲဒီလိုမင်္ဂလာပါ Liverpool show မြန်မာတူတာပါဒီနေ့ကျွန်တော် Liverpool Watson 5-2 နဲ့နိုင်ခဲ့တဲ့ပွဲပြီးသုံးသက်ချက်လုပ်ပေးသွားမယ်အဲ့တော့ဒီနေ့ပွဲမှာ Liverpool တို့ set piece နဲ့ဘယ်လို run မိုးခဲ့လဲ Liverpool သုံးခဲ့တဲ့ set piece view ဟာတွေ set piece structure တွေ formation တွေကဘယ်လိုရှိလဲဆိုတာလေးကိုကျွန်တော်ရန်စိတ်ဝင်စားဖို့ကောင်းနေအဲ့ဒါလေးတွေကိုလည်းဆွေးနွေးသွားမယ်နောက်ဆုံးအနေနဲ့ Ikitiki ကျွန်တော်တို့တိုက်စစ်မှု Ikitiki ရဲ့ system player အနေနဲ့ဒီနေ့ပွဲမှာဘယ်လိုဆော့သွားလဲဆိုတော့အကြောင်းတွေကိုပါကျွန်တော်တို့ဒီပွဲပြီးသုံးသက်ချက်မှာလုပ်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ဒီကိုစလိုက်ကြအောင်ဒီပွဲမှာ Liverpool အသင်းနိုင်ထိုက်တဲ့ပွဲစဉ်တစ်ပွဲကိုနိုင်ရရှိခဲ့တယ်အခုလက်ရှိ top 5ထဲမှာပြန်ဝင်ပြီးတော့ Chelsea အထက်မှာပွဲစဉ်တစ်ပွဲပို့အနေထားနဲ့ရှိနေပြီအဲ့တော့ Champions League မျှော်လင့်ဝင်ခွင့်မျှော်လင့်ချက်တွေလည်းပို့ပြီးအားကောင်းလာပြီလို့ကျွန်တော်တို့ပြောရမယ် Chelsea က Arsenal တွေ့တဲ့အချိန်မှာတကယ်အခွင့်ကောင်းယူခဲ့တယ်ကျွန်တော်ပွဲအကြောင်းလေးစပြောလိုက်ကြရအောင် Ikitiki ရဲ့9မိနစ်မှာရသွားတဲ့ဂိုးကအရင်အရေးကြီးတယ်Ikitiki ဂိုးစောစီရခြင်းအဖြစ် Liverpool အသင်းဒီ Watson အသင်းရဲ့ game plan တစ်ခုလုံးကောင်း control လုပ်နိုင်ခဲ့တယ်အဲ့ဂိုးလေးကတကယ်လှပခဲ့တယ်ကျွန်တော်တို့အဲ့ဂိုးကလည်း set piece ကနေပဲရသွားတဲ့ဂိုးဖြစ်တယ်အဲ့ဂိုးမှာနည်းနည်းလေးကျွန်တော် Gravenberch ရဲ့ဒီဘောလုံး holding လုပ်တဲ့ပုံနဲ့ Ikitiki အဆုံးသက်ပုံလေးကိုနည်းနည်းလေးဆွေးနွေးခြင်းတယ် Gravenberch Ikitiki ကိုဘောလုံးမပေးခင်ဟိုးလိုက်တဲ့ပုံတွေကကျွန်တော်တို့ပညာပါတယ်တကယ်ဒီဂိုးအတွက်လည်းအရေးပါခဲ့တယ် Gravenberch ဘောလုံးကိုအမြင်ပေါ်ကကြားတဲ့ဘောလုံးကို Watson အသင်းကစားသမားတစ်ယောက်နဲ့ရှင်လူပြီးတော့ကျွန်တော်တို့ body လေးတိုက်ပြီးတော့ဒီ Gravenberch ရဲ့ပိုင်နိုင်တဲ့ skill အတိုင်းတေချာလေးဟိုးနိုင်ခဲ့တယ်ဟိုးပြီးတာနဲ့ Ikitiki ကိုချပေးတယ်ချပြီးတဲ့အချိန်မှာ Ikitiki ရသွားတဲ့အနေထားကျွန်တော်တို့ clear cut chance မဟုတ်ဘူးဗျအဲ့တော့ Ikitiki ကသိတဲ့အတိုင်းကျွန်တော်လွယ်ကူတဲ့ဂိုးတွေဆိုရင်အဲ့လိုချီမသွင်းဘူးဒါပေမဲ့ခက်တယ်ဆိုတော့ဂိုးတွေကိုကျွန်တော်လှပပသင်ပြရတဲ့စစ်မှုဒီနေရာတက်ရောက်ဖြစ်တယ်အဲ့တော့ Ikitiki ကလည်းအဲ့လိုအရန်လွယ်ကူတဲ့အနေထားမျိုးမဟုတ်တဲ့အခြေအနေကနေပြီးတော့ဘယ်ဘက်တောက်တွေမြေလှိပ်ပေါ်လေးကန်သွင်းခဲ့တကယ်အဖွင့်ကွာလှပတဲ့ကိုသွင်းကိုလေးဖြစ်ခဲ့ Gravenberch ရဲ့ကျွန်တော်ဘောလုံးကိုဟိုးလိုက်တဲ့ပုံ Ikitiki ရဲ့မထင်မှတ်တဲ့ကန်ချက်နဲ့အဆုံးသက်ကလူအသင်းပထမဆုံးအဖွင့်ကိုရရှိသွားစေခဲ့တယ်အဲ့မှာဒုတိယဂိုးနဲ့တတိယဂိုးရသွားတဲ့ဟာကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာကျွန်တော်အသေးစိတ်ဆွေးနွေးခြင်းနဲ့ set piece view ဟာတွေ set piece structure တွေသူတို့တိစောက်ထားတဲ့ set piece formation တွေကနေပြီးတော့ရသွားတဲ့ဂိုးတွေဖြစ်တဲ့ system ဂိုးတွေဖြစ်တဲ့အဲ့တော့အကြောင်းလေးဆွေးနွေးရအောင်ဒုတိယဂိုးကတော့ဒီဂိုးတည့်တဲ့အတိုင်း Dominic Szoboszlai cross ကနေပြီးတော့ corner ကနေပြီးတော့ Virgil van Dijk ကောင်းတိုက်ပြီးသွင်းသွားတယ်တတိယဂိုးကျတော့ Mo Salah ရဲ့ကျွန်တော်တို့ corner ကနေအမြင့်ဖြားခံတယ်ပြီးလို့ရှိရင် Ikitiki ရတဲ့ဘောလုံးလေးကို McAllister ကိုလှမ်းပြီးချပြီး McAllister လှလှပပ rocket ဂိုးနဲ့ကန်သွင်းခဲ့တယ်အဲ့ချိန်မှာကျွန်တော်ဒီဂိုးနှစ်ဂိုးမှာဒီ set piece view ဟာတွေကနေပြီးတော့ရရှိသွားတာတွေဖြစ်တယ်အဲ့တော့အဲ့ကြောင့်လေးပြောမယ် Liverpool တင်ကျွန်တော် set piece တွေဘာကြောင့်ပိုကောင်းလာတယ်အရင်က set piece တွေကနေကိုခဏပေးရတယ်တကယ် set piece ဆိုတာ Liverpool အသင်းရဲ့အိမ်မက်ဆိုဖြစ်ခဲ့တယ်အားနည်းချက်ဖြစ်ခဲ့တယ်ဒါပေမဲ့အခုလက်ရှိတကယ်ကို Liverpool အတွက်လက်နက်ကောင်းတစ်ခုဖြစ်လာပြီအဲ့တော့ကျွန်တော်ခြေရပြန်ကောက်ကြည့်ရအောင် set piece နီးပြဟောင်းထွက်ပြီးနောက်ပိုင်းမှာ Liverpool အသင်းရဲ့ set piece တွေကတဟုန်တို့ကိုကျွန်တော်တို့တိုးတက်လာတယ်ကိုရနှုံးနေရတယ်တိုးတက်လာသလိုကိုပေးရနှုံးနေရတယ်ရော့ကျလာတယ်အဲ့တော့ Liverpool အသင်းအခုလိုဖြစ်နေတဲ့ set piece ပိုအားကောင်းလာတဲ့ view ဟာအကြောင်းရင်းကတော့ကျွန်တော်တို့ Liverpool အသင်း set piece တွေကစားလို့ရှိရင် set piece view ဟာတွေမှာအဓိကထားတဲ့နှစ်ချက်ရှိတယ်ပထမတစ်ချက်ကတော့ကျွန်တော်တို့ Virgil van Dijk ကိုတည်ပြီးတော့ set piece တွေစော့တယ်ဆိုလို့ရှိရင် set piece တွေကန်တင်မယ်ဆိုလို့ရှိရင်အမြင်ပေါ်အရန်အားကောင်းဆုံးဖြစ်တဲ့ Virgil van Dijk ရဲ့ area dominance အမြင်ပေါ်ပိုင်နိုင်မှုအမြင်ပေါ်အားကောင်းမှုကိုတီချက်အနေနဲ့လုပ်ပြီးတော့ set piece တွေကိုတင်တယ်ဒါပထမချက်က Virgil van Dijk ကိုတီချက်အနေနဲ့ထားပြီးတော့ area dominance ကိုအသုံးချတယ်ဒုတိယတစ်ခုက Dominic Szoboszlai နဲ့ Mo Salah ရဲ့တိကျတဲ့ in swing cross တွေဒီ cross တွေကိုအဓိကထားပြီးတော့ time back ခံစစ်တွေကိုဖြိုခွင်းတယ်အဲ့တော့ကျွန်တော်ပြောနေတာ Virgil van Dijk ကိုအဓိကထားရတာမဲ့ Virgil van Dijk အလားတူဒီ area dominance အမြင်ပေါ်ပိုင်နိုင်အားကောင်းတဲ့ player တွေကိုတိချက်အနေနဲ့ထားပြီးတော့ကျွန်တော်တို့ဒီ passing accuracy တွေတိကျတယ်ကျွန်တော်တို့ Dominic Szoboszlai ရဲ့ cross တွေ in swing cross တွေနဲ့ Mo Salah ရဲ့ in swing cross တွေကိုအဓိကထားပြီးတော့ Liverpool အသင်းဒီပြိုင်ဘက်အသင်းတွေကိုဖြိုခွင်းတဲ့နေရာမှာဒီ set piece view ဟာကိုအချက်နှစ်ချက်ကိုအဓိကတည်ပြီးတော့နောက်ပိုင်းဆော့လာတာကိုတွေ့ရတယ် in swing cross ဆိုတာဗျာကျွန်တော်တို့တင်လို့ရှိရင်ဒီ goal back နဲ့ goal line back နဲ့
လှမ်းတဲ့ဘက်ဝေးတဲ့ဘက်ကိုတင်တာမဟုတ်ဘဲနဲ့ဂိုးတိုင်းဘက်နဲ့နီးတဲ့နေရာကိုဦးတည်ပြီးတင်တဲ့ cross ဗျာဂိုးတိုင်းဘက်နဲ့နီးတဲ့ curve ကိုယူပြီးတင်တဲ့ cross ကိုကျွန်တော် in swing cross လို့ပြောတယ်အဲ့တော့လေဘူးအတင်းတောက်လျှောက်နောက်ပိုင်းအခု out swing cross တွေမတင်တော့ဘဲနဲ့ in swing cross တွေသုံးလာတာကိုတွေ့ရတယ်အဲ့တော့ဘာကြီးဗန်နယ်လို့တကယ် area အားကောင်းတဲ့ player တွေကိုအသုံးချပြီးတော့ player တွေကိုအဓိကအသုံးချပြီးတော့ passing accuracy အရင်မြင်တဲ့ Dominic Soboslai နဲ့ Mo Salah တို့ရဲ့ဂိုးတိုင်းဘက်ချန်နီးတဲ့ curve ရှိတဲ့ cross in swing cross တွေနဲ့အဓိကထားပြီးပြန်ဘက်ခံစစ်ကိုဖြိုခွင်းတာဖြစ်တယ်အဲ့တော့ set piece နီးပြထွက်ပြီးနောက်ပိုင်းမှာလည်းဘူးအသင်းကဒီ technique ကိုတောက်လျှောက်သုံးလာတယ်ဒီ technique ကလည်းတကယ်အလုပ်ဖြစ်တာကိုတွေ့ရတယ်အဲ့တော့ဒါကလည်းဘူးသုံးတဲ့ set piece view ဟာတွေကတခုဖြစ်တယ်ပြီး set piece formation အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ညီကိုလည်းလေးMessi ရဲ့ညင်တောင်ပြောမယ်ဆိုလို့ချင်းတကယ်လီဗာပူးအသင်းကအမှန်တမ်းပြောရင်ဗျာအစတွေက set piece ကောင်းတဲ့ဘာလို့ဆိုလီဗာပူးအသင်းမှာတကယ်ရက်ရှိတဲ့ player တွေအများကြီးပဲအဲ့တော့အဲ့လိုများသည့်တိုင်set piece မကောင်းပဲ set piece ကနေဂိုးတွေပေးနေရတာတကယ်မဖြစ်သင့်ခဲ့ဘူးဗျာအဲ့တော့အစတွေကကောင်းတဲ့တယ်အခုလီဗာပူးအသင်းမှာရှိတဲ့ကျွန်တော်တို့အရက်မောင်းကောင်းတဲ့သူတွေတကယ်အသုံးချပြီးတော့ set piece ကောင်းတဲ့အသင်းဖြစ်နေပြီအဲ့တော့set piece formation အနေနဲ့ဆိုလို့ရှိရင်ဘယ်လိုချလဲဆိုတော့လေဘူးအသင်းများသောအားဖြင့်เนาะမတူညီတဲ့အခြေအနေတွေရှိတယ်ဒါပေမဲ့များသောအားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ဒီ penalty box ဒီဂိုးသမားနဲ့ဂိုးနဲ့နီးတဲ့နေရာတွေမှာကျွန်တော်တို့ရက်ရှိတဲ့ကစားသမားတွေဖြစ်တဲ့ Virgil van Dijk, Ibrahim Konate ဒီနေ့ပွဲမှာဆို Joe Gomez မပါလို့ရှိရင် Cody Gakpo ဒီနေ့ပွဲမှာ၄ယောက်Virgil van Dijk, Ibrahim Konate, Cody Gakpo, Joe Gomez ဒီ၄ယောက်ကိုကျွန်တော်တို့ဒီဂိုးသမားနဲ့နီးကပ်ဒီဂိုးတိုင်နဲ့နီးကပ်ဒီ penalty box နေရာတွေမှာအရန်အလှုပ်ရှားမှုအရန်လှုပ်ရှားမဖြစ်စေဘဲနဲ့အရန်နည်းလေးခက်နီးကပ်တွေပြန်ဘက်ကစားသမားတွေထင်းချောင်းအောင်နေရာယူခိုင်းထားပြီးတော့အရှင်းအနေနဲ့ဒီဘယ်ဘက်ချမ်းမှာ Ikitiki ကျွန်တော် Ikitiki လည်းရက်ရှည်ရဗျအဲ့တော့ဘယ်ဘက်ချမ်းမှာ Ikitiki ကြောင့်နည်းလေးသူတို့၄ယောက်နေရာယူပုံလေးနဲ့နည်းနည်းလေးလှမ်းတယ်လှမ်းပြီးတော့ Ikitiki ကြောင့်နည်းနည်းအလှုပ်အနေနဲ့ဟိုဒီ penalty area box တွေမှာထားရတယ် set piece တင်လို့ရှိရင်နေရာယူပုံ formation ကိုကျွန်တော်ပြောပြအောင်နော် Ikitiki ဟိုဒီဘက်ချမ်းမှာအလှုပ်ထားရပြီးရင်ကျွန်တော်ပြောတဲ့အရက်ရှည်တဲ့ area dominance အားကောင်းတဲ့အမြင်ပေါ်အားကောင်းတဲ့၄ယောက်ကဒီ penalty area box ထဲမှာအရန်ကြီးIkitiki လောက်ဟိုဘယ်လိုပြောမလဲလှုပ်ရှားမှုမရှိဘဲနဲ့ဟိုခက်ကြက်လေးနေရာယူထားတာကိုတွေ့ရတယ်ပြီးလို့ရှိရင်ဒီအပြင်ဘက်မှာဘယ်သူနေရာယူထားလဲဆိုတော့ Weibo အားကောင်းတဲ့ Mac Allister တို့ Gravenberch တို့က Weibo ကောင်းတဲ့အနေနဲ့နည်းနည်းလေးဘောလုံးပြန်ကန်ထွက်လို့ရှိရင်ပြန်ပြီးကိုးသွင်းလို့ရအောင်ဒီခက်လှမ်းအပြင်ဘက်အချမ်းမှာနေရာယူထားတာကိုတွေ့ရတယ်ဒါ set piece formation ဒီလို set piece formation နဲ့ကျွန်တော်ခုနပြောတဲ့ set piece view ဟာ Dominic Soboslai ဆာလာရဲ့ teacher ရဲ့ passing တွေ in swing cross တွေ Virgil van Dijk ကို teacher အနေနဲ့သုံးတဲ့ view ဟာနဲ့ပေါင်းလိုက်တဲ့အချိန်မှာလည်းဘူးရဲ့ set piece view ဟာနီး view ဟာပြန်ဘက်အသင်းထွက်ကိုတကယ်ကြောက်စရာကောင်းတဲ့လက်နက်တစ်ခုဖြစ်သွားခဲ့တယ်အဲ့ဒါကိုလုံးဝကျွန်တော်ဒုတိယကိုတတိယကိုကတက်တည်ပြသွားခဲ့တယ်အဲ့လိုဒုတိယကိုတတိယကိုဒီလို pattern ဒီလို formula နဲ့ရသွားပြီးတော့ပထမပိုင်းပြီးသွားခဲ့တယ်အဲ့တော့ဒုတိယပိုင်းပြန်ဆလာတယ်ဒုတိယပိုင်းအချိန်မှာတော့လီဗာပူးအသင်းတို့ထုံးစံတိုင်း 3-0 နဲ့ပွဲဦးဆောင်နေပြီးတော့ထုံးစံတိုင်းအရင်ရာသီတွေအတိုင်းပဲ tempo short ချခဲ့တယ်လီဗာပူးအသင်းကကျွန်တော်ဥပမာအရင်ဥပမာ 2-0 နဲ့ပထမပိုင်းပြီးသွားတယ် 3-0 နဲ့ပထမပိုင်းပြီးသွားတယ်ဆိုလို့ရှိရင်ကျွန်တော်အရင်ရာသီတော့လည်းမြင်တွေ့ခဲ့ရတယ်ပြီးလို့ရှိရင်လီဗာပူးအသင်းရာသီအစပိုင်းတော့လည်းမြင်တွေ့ခဲ့ရတဲ့အတိုင်းကျွန်တော်ကစား tempo short ချလိုက်တဲ့အနေထား pattern မျိုးတွေ့ရတယ်ဒီပွဲစဉ်မှာလည်းအလားတူ pattern ကိုကျွန်တော်တို့တွေ့ရတယ်တမို့ထားတဲ့အချိန်မှာဝက်ဆန်တင်ကိုပြန်ရသွားတယ်ဒါပေမဲ့လီဗာပူးအသင်းလည်းဒုတိယပိုင်းချင်းချုပ်ပြောရမယ်ဆိုလို့ရှိရင်ကိုပြန်လိုက်သွင်းတယ်ဗျာဝက်ဆန်တင် open play ကနေရသွားတယ်ဒါကလီဗာပူးအသင်း defender တွေအုံဆိုင်မှုရုံနေတာလည်းပါတယ်ပြီးရင်ကျွန်တော်လီဗာပူးအသင်းကိုထပ်သွင်းတယ်ကိုပြန်သွင်းတယ်ဒီ Ikitiki ရဲ့ကျွန်တော်တို့ defender တွေကြားဆွဲထုတ်သွားပုံ space ချဲသွားပုံတကယ်လှတယ် Cody Gakpo ပေးတယ် Cody Gakpo ပေးတဲ့အလုံးကလည်းCody Gakpo အတွက်လွတ်ကင် chance တော့မဟုတ်ခဲ့ဘူးဒါပေမဲ့ကံမဲ့ deflect ဖြစ်ပြီးတော့ကိုဝင်သွားတယ်အဲ့တော့ဝဆန်တရားလည်းကိုသွင်းတယ်ဦးတရားလည်းကိုသွင်းတယ်ဗျာဒုတိယပိုင်းအဲ့လိုသဘောမျိုးလေးသွားဖြစ်တယ်ပေါ့နော်အဲ့လိုဖြစ်တယ်ပြီးတော့လေဘူးအသင်းပေးရတဲ့ဂိုးနှစ်ဂိုးမှာပထမဂိုး open play ကနေပေးရတယ်ဒုတိယဂိုးကလည်းအားနည်း set piece ကနေပေးရတယ်အဲ့တော့ tempo ချလိုက်တဲ့ဂိုးပေးရတဲ့ကျွန်တော်တို့အားနည်းချက်ကတော့အခုထိရှိနေတော့မယ်ကျွန်တော် corner ကနေလည်းပေးရတယ် open play ကနေလည်းပေးရတယ်ပုံစံမတူတဲ့နေရာကနေကိုပေးနေအောင်တွေ့ရတယ်ဒါလည်းဘူးအသင်းနောက်ပိုင်းပွဲစဉ်တွေမှာသတိထားမယ် game management လုပ်တဲ့အပိုင်းမှာသတိထားမယ်အချက်တွေဖြစ်တယ်ပေါ့နော်ပြီးရင်လူစားလဲမှုတွေလုပ်တယ်
ငူမွာဝင်လာမယ် frame ပေါင်ဝင်လာမယ်ဝင်လာတဲ့အမျှငူမွာတို့ frame ပေါင်တို့ဝင်လာတဲ့အမျှဂိမ်းရဲ့ tempo တင် intensity ဂိမ်း speed ကကျွန်တော်ပြန်တက်သွားတယ်ပြန်တက်သွားပြီးတော့လေဘူးအသင်းကိုထပ်ရတယ်ဒီကိုကလည်းဒီကိုကလည်းကိုဒီကပိုး pass ကတော့ကောင်းတယ်ဆရာကြီးကပိုးကတော့လောက pass မှာတော့တကယ်မိုက်တယ်လောကခင်းပေးသွားတယ် frame ပေါင် speed အားကောင်းနဲ့ကံပေမဲ့ကျွန်တော်အုံကိုအနေနဲ့ဖြစ်သွားခဲ့တယ်။ဟိုဟာလေးကလည်းပွဲထွက်ခွင့်ရတာနဲ့အမျှတကယ်ကိုကျွန်တော်တို့ impact အကျိုးသက်ရောက်မှုရှိတဲ့ player တယောက်အနေနဲ့အချိန်ပေါင်းများစွာဒီနေ့ပွဲမှာလည်းတက်တည်ပြရတယ်။ပြီးရင်ပထမပိုင်းမှာ Milos Kerkez လုပ်သွားတဲ့ pass တစ်ခုပြောရအောင်မယ်။တော်တော်လှရတော့လောက Milos Kerkez က Liverpool ရောက်တော့အဲ့လို passing accuracy ကောင်းလုံးနိုင်တဲ့ player မျိုးမဟုတ်ဘဲကျွန်တော်ပြန်ကောင်းတူအောင်ကောင်း intensity ကောင်းနေဆိုတဲ့ player အနေနဲ့ပဲသိထားတာဒါပေမဲ့ passing တွေပါတော့ဘိုင်တက်လာပြီတကယ်ကျွန်တော်တို့နောက်တန်းနေပြီးတော့ညီကိုတို့မှတ်မိမယ်ထင်တယ်ဆာလာကိုလှမ်းပြီးတော့နောက်တန်းနေပြီးတော့လုံးဝ pass လှမ်းလုပ်ပြီးလိုက်တဲ့ pass တကယ်အဲ့လို pass မျိုးကကျွန်တော်တို့ vision အရန်ကောင်းပြီးတော့ဗျာ passing accuracy လည်းမြင်ရမယ် vision လည်းကောင်းအောင်မယ်ဆိုတော့ player တွေကွင်းလင်ကစားသမားတွေအမေအရန်ကောင်းတဲ့ကျွန်တော်တို့ passing ကောင်းတဲ့နောက်တန်းတွေမှာလုံနိုင်တယ်ဗာဂျီဗန်ဒိုင်စီကနေခဏတွေ့ရတဲ့ pass မျိုးဗျာအဲ့လို vision အရန်ကောင်းတဲ့ pass မျိုးပေါ့ဗျာအဲ့လို pass မျိုး Milos Kerkez လို့ပြသွားတကယ်ကောင်းတယ်ဗျာဒီမိုဆာလာအဲ့မှာဒီစာစီကိုမကြော်နိုင်လို့ဒါကိုအဖြစ်မပြောင်းလဲနိုင်ခဲ့တာလောက Kerkez ယုံကြည်မှုရှိနဲ့တကယ်ကို pass ကိုလုတ်သွားတယ်တကယ်လောက vision ကောင်းတဲ့တကယ် accuracy မြင့်နဲ့တင်သွားတယ်တကယ်မိုဆာလာနဲ့ကွက်တီတယ်မိုဆာလာဆွဲထုတ်သွားတယ်ဒါပေမဲ့နည်းနည်းလေးမိုဆာလာ physically ကြာနေတော့ဒီစာစီကဖြတ်ထုတ်သွားခဲ့တယ်အဲ့တော့ကျွန်တော် Milos Kerkez passing လေးကိုတော့တကယ်အဲ့ဟိုမြင်သက်ကားတဲ့အခိုက်အတန့်လေးတစ်ခုအဖြစ်ကျွန်တော်ဒီကိုစီပြောပြတာဖြစ်တယ်ကျွန်တော်ဒီနေ့ပွဲမှာအဲ့တော့အဲ့လိုမျိုးတစ်ဖက်ပြန်လည်ဂိုးတွေသွင်းနေ 5-2 နဲ့ပွဲပြီးသွားခဲ့တယ်ကျွန်တော်အနေနဲ့ဒီနေ့ပွဲ man of the match ကိုတော့ဟူဂိုအီကီတီကီကိုရေးပေးခြင်းနဲ့ဘာလို့လဲဆိုတော့အီကီတီကီက level အသင်းတက်ပိုတစ်ခုလုံးပြောင်းလဲစေနိုင်တဲ့အဖွင့်ကိုကျွန်တော်မထင်မှတ်တဲ့အနေထားတွေသွင်းပေးနိုင်ခဲ့တယ်ပြီးရင် assist တွေလည်းလုပ်တယ်ပြီးရင် link up play လည်းကောင်း level အသင်းရဲ့တိုက်စစ်မှုရိုးတိုက်စစ်မှုမဟုတ်တော့ဘဲလေဘုအသင်းရဲ့ system တိုက်စစ်မှုတယောက်အဖြစ် Ikitiki ဖြည်းချင်းပြောင်းလဲနေပြီ Ikitiki ရဲ့ direct run ပြေးသွားပုံတွေ defense ကိုဆွဲချဲတဲ့ပုံစံတွေပြီးနေရာလွတ်တွေဗျာရှာဖွေသွားတဲ့ပုံတွေ link up play ဆော့သွားတဲ့ပုံတွေတကယ် Ikitiki ကိုကျွန်တော်အနေနဲ့ဒီနေ့ပွဲ man of the match ကတော့ Ikitiki ကိုပေးခြင်းတယ်အဲ့တော့ညီကိုတို့ဒီနေ့ပွဲကိုဘယ်လိုမြင်လဲညီကိုတို့ရဲ့ man of the match ကဘယ်သူ့ကိုပေးခြင်းလဲ comment မှာဝယ်ဆွေးနွေးသွားကြပါအောင်အားလုံးကျေးဇူးတင်ပါတယ်